တနေ့မှာတော့အုပ်ကြီးနဲ့မဝေးတဲ့ရွာတရွာကအမှုသမားတယောက်ဟာလက်တစ်ဖက်ကတောက်လက်ဆအရက်ပလင်းကိုကင်ကျန်လက်တစ်ဖက်ကပစိုးကိုကြွကြမသွားအောင်ကင်ထားရင်းနဲ့တော်လန်လေးတိုင်းလျှောက်လာခဲ့ပါတယ်ဒီချိန်မှာစကြက်ပြောင်းလာတဲ့ကြားကလမ်းလျှောက်လာတဲ့အရက်သမားကိုတွေ့ပါလေရောကြားကလည်းဟိန်ဟောက်တန်တစ်ချက်ပေးပြီးအရက်သမားရှိကနေလမ်းပိတ်ထားလိုက်တော့တယ်မင်းကငါပိုင်တဲ့ထဲရောက်လာပြီဆိုတော့မင်းကငါရဲ့အစာပဲမင်းကိုငါစားမယ်ဒီချိန်မှာအရက်သမားကလည်းအရက်ရှင်ကအတော်ရနေပြီလေမင်းငါ့ကိုမစားခင်မင်းကိုငါလက်တနီးနဲ့ပြစ်လိုက်ရမလားအခုငါရှိကဖယ်ဆန်းကြားမှသာအရက်သမားကအကြောက်လန့်မရှိပြန်ပြောလိုက်တော့ကြားကကြောင်တောင်တောင်နဲ့နားမလည်သလိုဖြစ်သွားပြီအရက်သမားရှိကနေလမ်းဖယ်ပေးလိုက်ရတယ်လက်တနီးဘာလိုက်လက်တနီးဆိုတာဒီနေ့တော့ဒီလူကငါမစားတော့ဘူးဒါပေမဲ့ဒင်းပြောတဲ့လက်တနီးကိုတော့ငါရအောင်စုံစမ်းရမယ်ကြားကကြောခိုင်းပြီးအေးဆေးဆေးထွက်သွားတဲ့အရက်သမားကိုကြည့်ရင်းနဲ့လက်တနီးရဲ့အကြောင်းကိုစဉ်းစားပြီးကြံနေခဲ့ရတယ်တရက်မှာတော့ကြားကတောဆန္နာကရွာလေးတရွာထိရောက်လာပြီးတော့အရက်သမားပြောတဲ့လက်တနီးကိုရှာကြည့်နေတော့မှတောဆန်မှာဟင်းဒီဟင်းရွက်ခူးနေတဲ့ဘိုက်ကြီးတဲ့မိန်းမကိုတွေ့သွားတော့တာပေါ့ဒီလူကိုဖမ်းပြီးတော့လက်တနီးကိုပြခိုင်းရမယ်ဟုတ်ပြီဒီလိုနဲ့ကြားကြီးကဘိုက်ကြီးတဲ့နာကတ်သွားပြီးတော့တစ်ချက်ဟိမ့်ပြလိုက်တော့တာပေါ့အမလေးလေကြားကြီးပါလားဟေးအော်မနေနဲ့ဒီနားမှာနင်းနေငါကလွယ်ပြီဘယ်သူမှမရှိဘူးငါမိတာကိုဖြေရင်မင်းကိုငါမစားဘူးဟုတ်ကဲ့အသက်ကိုချမ်းသာပေးပါရှင်ဘာမေးချင်လဲမေးပါဖြေပါမယ်နော်အေးငါသိချင်တာကမင်းတို့လူတွေမှာလက်တနီးဆိုတာရှိလားအဲ့ဒီလက်တနီးကဘယ်လိုပုံစံလဲဆိုတာငါသိချင်တယ်ဘိုက်ကြီးတွေကလည်းအခြေအနေကိုသဘောပေါက်သွားတာမို့လို့ရုတ်တရက်အကြံထုတ်လိုက်ရတော့တာပေါ့ရှိပါတယ်ရှင်အေးအဲ့ဒါဆိုရင်အဲ့ဒီလက်တနီးဆိုတဲ့အရာကိုငါ့ကိုပြစမ်းဟိုလေဒါကလူတိုင်းမှာမရှိဘူးကိုကြားကြီးရဲ့ဒါပေမဲ့ကျမရဲ့ဒီဘိုက်ကြီးပူနေတာကအဲ့ဒီလက်တနီးနဲ့အပြစ်ခံရတာပါရှင်တနေ့ပိုးပြီးဘိုက်ကကြီးလာနေတာပါကြားကြီးကဘိုက်ကြီးတဲ့ရဲ့ဘိုက်ကိုကြည့်ပြီးတော့ကြောက်လန့်သွားတော့တာပေါ့ကြားကြီးရဲ့စိတ်ထဲမှာလဲဘိုက်ကဓာတ်ထပ်ပိုးပြီးကြီးလာရင်ကွဲထွက်သွားမှာပဲလို့တွေးပြီးတော့ပုံမူကြောက်လန့်လာတော့တယ်ဒါဆိုနင်းတို့ပြောတဲ့လက်တနီးကကြောက်စရာကြီးပါလားနင်းဘယ်နာကိုအပြစ်ခံရတာလဲငါ့ကိုပြစမ်းဒဏ်ရာကဘယ်လိုပုံစံလဲဘိုက်ကြီးတွေကလည်းအချိန်ဆွဲမနေတော့ဘဲနဲ့သူဝတ်ထားတဲ့ထမိန်ကိုကြားကြီးမြင်အောင်အရှိတဲ့ကနေလှန်ပြလိုက်တော့တာပေါ့ဒီမှာကြည့်ပါဦးကိုကြားကြီးရဲ့ဒဏ်ရာကအခုထိတောင်မကျက်သေးပါဘူးဘိုက်ကြီးတဲ့လှန်ပြတဲ့အရာကိုမြင်လိုက်ရတဲ့ကြားကြီးခမညာမှာတော့ကြောက်လန့်တုန်လှုပ်ပြီးတော့အမလေးလေးဗျာဒဏ်ရာကနေတဲ့ဟာကြီးမဟုတ်ပါလားအကြီးကြီးပဲတော်ပြီငါလူတွေနဲ့ဝေးတဲ့နေရာမှာပဲနေတော့မယ်အဲ့ဒီလက်တနီးဆိုတာကြီးကိုငါမမြင်ဘူးပြင်မဲ့ဒဏ်ရာကိုမြင်တာနဲ့ငါကြောက်လာပြီကြားကြီးကချက်ချင်းဆိုသလိုပဲဘိုက်ကြီးတွေကိုထားခဲ့ကနောက်ပြန်လှည့်မကြည့်တော့ဘဲနဲ့တောနတ်ထဲကိုပြေးဝင်ပြောက်ဝဲသွားပါတော့တယ်အကြံဉာဏ်ကောင်းလာတဲ့ဘိုက်ကြီးတွေကတော့ကြားကြီးကိုအဝေးကနေကြည့်ရင်းနဲ့ပဲဟာတိုက်ရဲမောရင်းနဲ့ခြံခဲ့ပါတော့တယ်ခင်ဗျာ